ကျွန်တော်ဒီနေ့ NHM TTS ကို installation and setting up လုပ်သွားပါမယ်အဲဆိုကျွန်တော် installation ရရင်စကြအောင် ကျွန်တော် installation လုပ်မယ်ဆိုရင် NHM TTS က file အလုံးပေါင်း3 file လိုတယ် framework file 2 file နဲ့ main file 1 file လိုတယ် main ကတော့ဒီမှာ NHM-SM-Myanmar TTS setup 1.4. 1.4 စသည်ဖြင့် 1.2 တော့ဒါကတော့ကိုယ်မှာရှိနေတဲ့ဟာဖြစ်လိမ့်မယ်ဒီ framework file နဲ့ file ကကြတော့ vcredit line x64.exe2 of 3 ဒီ vcredit 86နဲ့ vcredit 64ဆိုပြီးရှိရ vcredit line x86. အဲ့တော့ကျွန်တော်က86ကော64ရောဒီ3 file လုံးကို window type မှာထည့်ရမှာမဟုတ်ဘူးကို window က64ဖြစ်တယ်ဆိုမှဒီ3 file လုံးအကုန်ထည့်ရမှာ window က32 bit ဆိုရင်ကျွန်တော်က86နဲ့ main file တစ် file ပဲထည့်စရာလိုတယ်ဒီ framework 64တစ် file ကိုထည့်စရာမလိုကျွန်တော် window က64ဖြစ်နေတော့ဒီ3 file လုံးထည့်ရတယ်အဲ့တော့ကျွန်တော်မှာ framework 2 file ကတော့ဒီ framework 2 file ကိုတော့ထည့်ပြလို့မရတော့ဘူးသူကဖြုတ်လိုက်တက်လိုက်လောက်ရတာတိတ်အဆင်မပြေလို့ဆိုတော့ဘယ်လိုမျိုး run ရလဲဆိုတော့ run ပြမယ် vcredit line x86 ဒီမှာဒီ86ကစထည့်မယ်ကျွန်တော်တို့ထည့်ရင်ဒီ3 file လုံးကိုဘယ် file မှကျွန်တော်တို့ enter ခောက်ပြီးမထည့်ဘူး right click နှိပ်ပြီးတော့ run as administrator ကပဲထည့်မယ်ကျွန်တော်တစ် file အစထည့်ပြမယ် context open run as administrator ကျွန်တော်နှိပ်မယ် secure desktop ပြီးရင် UAC permission တောင်းတယ်ကျွန်တော် yes ပေးမယ် extracting files dialog Microsoft Visual C++ 2000 setup has detected that the ကျွန်တော်မှာ setup have detected လို့ပေါ်တယ်ထည့်ထားပြီးသားဖြစ်နေလို့မထည့်ရသေးဘူးဆိုရင် next လို့ပဲပေါ်လိမ့်မယ်နောက်တော့ဒီ framework file ကတချို့ set တွေမှာလည်းထည့်ထားပြီးသားဖြစ်ကောင်းဖြစ်နေလိမ့်မယ်ဟိုတခြား software တွေကလည်းဒီ framework file ကိုတောင်းတဲ့ software တွေရှိတယ်အဲ့လိုဒီလို message ပေါ်လာလို့ရှိရင်ဘာမှမဖြစ်ဘူးအဲ့လိုကြာရင် close ပဲပေးလိုက်ရုံပဲ mic print button save close button ပုံမှန်ဆိုသူ next တွေပိုင်းနဲ့ပေါ်လာလိမ့်မယ် space press Myanmar recent back stat item vcredit line x86 vcredit အဲ့တော့ဒီတစ်ခါကျတော့64 file ကို run မယ်ဒီ3 file လုံးကိုကျွန်တော်တို့ကပြောသလို run as administrator နဲ့ပဲ run မှာဆိုတော့ဒီ file ကိုလည်းအဲ့လိုပဲ run as administrator a secure desktop user account UAC permission တောင်းကျွန်တော် yes ပေးမယ် extracting files dial Microsoft ဒီမှာလည်း setup has detected that have detected ပဲပုံမဲ့ထည့်ပြီးသားဖြစ်နေလို့ကျွန်တော်ကတော့ close ပဲပေးလိုက်မယ် micro print save close set close okay Myanmar recent backed stat item vcredit line အဲ့ဆိုကျွန်တော်ဒီမှာ NH အခုတော့ main file ကိုကျွန်တော်ထည့်တော့မယ် NHM TTS file ကိုထည့်မယ်ဆိုရင်သူလည်း right click ပဲနှိပ်မယ် run as admin ဒီမှာ run as administrator ပဲထပ် run မယ် items view list secure desktop အဲ့တော့ user permission UAC permission တောင်းတယ် UAC permission yes ပေးမယ် Myanmar TTS window unavailable cancelled next ကျွန်တော်ဒီမှာ next ပေးပါမယ် can't less I agree but I agree ပေးမယ် space can't less next space can't less next space can't less next space can't click less install space pressed unavailable next greater 4% 21% 99% finish button launch and ကျွန်တော်ဒီမှာ launch NHM TTS ကိုအမှန်ကြီးလေးဖြုတ်မယ် space visit product ကိုလည်းကျွန်တော်အမှန်ကြီးဖြုတ်မယ် product website ဆိုလို့ဖြုတ် finish button space pressed videos window ပိတ်လိုက်မယ် backup and sync ဒါဆိုကျွန်တော် installation လုပ်တဲ့အပိုင်းကပြီးသွားပြီအခုကျတော့ကျွန်တော် setup လုပ်တဲ့အပိုင်းကိုသွားမယ် start menu တွေကကျွန်တော် NHM voice config TTS မှာသွားပြီးတော့ပြင်မယ်တကယ်ကျွန်တော် installation လုပ်ပြီးကစားဆိုကျွန်တော်တို့ recent ထဲမှာတော့ပေါ်နေတတ်တယ် voice config ဆိုတော့ဒါက software တွေ installation လုပ်တာများလာရင်သူကပုံမှန်မဟုတ်တော့ဆိုတော့ကျွန်တော်တို့ကအများတန်းရှိနေနေရပဲသွားလုပ်တော့မယ် 3 ကျွန်တော်အများတန်းကဘာမှပဲရှိနေမှာလဲဆိုတော့ data elect form g get group I group int mail all app mail all mic make movie new all app new NHM ဒီမှာကျွန်တော် NHM NHM-SM Myanmar TTS SAPI 5 engine 1.4 certified engine 154ဆိုရှိတယ်ကျွန်တော်အဲ့ထဲကိုဝင်မယ် expand all apps voice ဒီမှာလည်း voice conference ဆိုတဲ့ file လေးရှိတယ်အဲ့ဒီ file ကိုလည်းအရှိရ file 3 file ကို run ခဲ့သလိုပဲ run as administrator နဲ့ပဲ run မယ် pinch more collapse
Pint, run as admin. Right administrator. All apps lit. Secure desktop. User ကျွန်တော် UC permission yes NHM. ပြီးရင် Default, combo box. ဒီမှာကျွန်တော်က Combo box NHM. NHM ဘာမှ voice ကတစ်ခုတည်းဆိုတော့သူ့မှာရွေးစရာမရှိဘူး Combo box NHM TTS voice left paren. Burmese dash female right paren. เนาะဘာမှ dash female ဟုတ်ပြီကျွန်တော်ဒီမှာ Default duration rate slider 50. default duration ကိုဘယ်လောက်ထားမလဲဆိုတော့ကျွန်တော်ကမှာ100ထားလိုက်မယ် 100. ဒီကောင်100ထားမယ် Default break rate slider 50. default break ကကြတော့စလုံးတစ်လုံးနဲ့တစ်လုံးကြားထဲမှာ break လုပ်တဲ့အချိန်ဒီကကြတော့အရှိရဟာက Default duration. default duration ကကြတော့စလုံးတစ်လုံးရဲ့ကြာချိန်တောက်သတ်မှတ်တာ Default break rate slider 50. ဒီဟာကိုလည်းကျွန်တော်ကဒီဟာကိုလည်းကျွန်တော်100ပဲထားမယ် 100. အားလုံးကျွန်တော်100ပဲထားမယ်100ပဲထားမယ်ဆိုတာကိုနားထောင်ကြည့်လိုက်ပေါ့အဲ့အတန်ကိုကြိုက်တယ်ဆိုရင်ထားလို့ရတယ်အနည်းမြန်မကြိုက်သေးဆိုပြီးပေါ်ပြန်လာချိန်လို့ရတယ် Default volume slider 40. volume တော့ကျွန်တော်တော်တော် short လိုက်မယ် 30, 25, 20, 25. 25လောက်ထိထားမယ် Default combo box collapsed. ဒီမှာဒီ combo box မှာကမဖြစ်မနေတစ်ခုရွေးရမယ်မရွေးလို့ရှိရင်အင်္ဂလိပ်စာမှာဖတ်မှာမဟုတ်တော့ဘူး Microsoft David Desk. ကျွန်တော်ဒီမှာဆို3ခုရှိရယ် Cortana ရှိရယ် Microsoft Zero Desk. Microsoft Zero ရှိရယ်ဒီက Microsoft Speak API version 5 platform မှာ run နဲ့ဟိုဆိုအတန်မှန်ညဒီထဲမှာအကုန်လာပေါ်လိမ့်မယ်ထည့်ထားရင်၄ခုထည့်ထားရင်၄ခုလာပေါ်လိမ့်မယ်ဘာမှမထည့်ထားရင် Windows ရဲ့ default အနေနဲ့ဆိုရင် Windows တက်မှာအနည်းဆုံး2ခုလောက်ပါတယ် Home Edition ဆိုရင်တော့1ခုပါတယ်တစ်ခုပါ2ခုပါကျွန်တော်မဖြစ်ဖြစ်ဒီမှာလာကိုယူရမယ် default ကမယူထားပြီလို့ Cortana. အဲ့တော့ကျွန်တော် Windows default ပါတဲ့ဟာနဲ့ပဲယူပြမယ် Cortana နဲ့မယူပြဘူး Microsoft Zero Desk. Microsoft Zero ကိုယူလိုက်မယ် Non-dash Burmese default. ဒါ English voice ကိုဘယ်လောက်နဲ့ထားမှလဲ Landes Burmese voice ပေါ့ Non-dash Burmese default rate slider. အဲ့တော့အနည်းမြန်လဲကျွန်တော်မချိန်ဘူးဒီမှာ Non-dash Burmese default volume. default volume လဲကျွန်တော်မချိန်ဘူး Edit multi-line. ကျွန်တော်ဒါဆိုရင်ဟိုနေ့လောက်ကြည့်မယ် test လုပ်ကြည့်မယ် Save ပထမဆုံး save အရင်နှိပ်မယ် save space. test လုပ်ကြည့်မယ် Test space. မြန်မာစာပြကို NHM TTS voice Burmese female မဖတ်ပြီးညီဖြစ်ပြီးအခြားဘာသာစကားပြကိုမူ Duck when outputting speed. မြန်မာအတန်းဖြင့်ဖတ်နိုင်ပါသည်ပုံမှာ Burmese text will be spoken by NHM TTS voice Burmese Always. non-Burmese text will be Duck, spoken always by duck. non-Burmese voice okay ကျွန်တော်အနေနဲ့ကြတော့အတန်အတိုးကျ English နဲ့မြန်မာလဲညီသွားပြီလို့ညီသွားပြီပေါ့ကျွန်တော်အနေနဲ့ဆိုတော့ဒါညီသွားပြီဟိုသုံးတဲ့သူအနေနဲ့ဒါကမညီသေးဘူးထင်တယ်ဆိုရင်ကျွန်တော်ကအတိုးကျကိုခုနကကျွန်တော်လုပ်ခဲ့သလိုပဲကိုယ်စိတ်ကြိုက်ကဏ္ဍနေအပြောင်းလဲလုပ်လို့ရတယ်အနေမြန်ဟော English ကိုလည်းကိုယ်ကမြန်ရင်ထပ်မြန်လို့ရတယ်အဲ့ဆိုကျွန်တော်ဒီထဲ easy လုပ်လိုက်တော့မယ် Exit button Alt plus E. Backup and set. Desktop. အဲ့တော့ကျွန်တော်တို့ MVD ကိုဟိုက restart တစ်ခေါက်ချပေးရမယ်ချက်ချင်းတန်းပြီးတော့အလေးချာဒီတရားဆိုတန်းပြီးတော့ MVD မှာတန်းပြီးတော့ယူလိုက်ရင်အလုပ်လုပ်ချင်လုပ်မယ်မလုပ်ချင်မလုပ်ဘူးမသေးကြဘူးတေးချောင်းကျွန်တော်တို့ restart တစ်ခေါက်လုပ်မယ် Run. ကျွန်တော် run ရပြီးတော့ MVD လို့ရပြီးတော့ restart လုပ်လိုက်မယ် NVDA. နောက်တော့အဲ့လိုမလုပ်ချင်လဲ MVD default shortcut နဲ့လည်းလုပ်လို့ရတယ် MVD control and နှိပ်လို့လည်းရတယ်ကျွန်တော်ဒီထဲပဲလုပ်လိုက်မယ် Desktop. Desktop list. okay အဲ့ဆိုကျွန်တော်ဟိုကဘယ်ကစပြီးချိန်ရမလဲဆိုတော့ဒီ synthesizer တောင်ရင်ချိန်ရမယ်ဆိုတော့ shortcut နှိပ်မယ် MVD control S Error dialog. Sorry. Select synthesizer. ဒီမှာ MVD control S Microsoft Speech API version 5. Microsoft Speak API version 5ကိုကျွန်တော်ယူမယ် backup and sync desk ပြီးကျွန်တော် voice မှာတစ်ခါထပ်ယူပေးရအောင် voice ကို MVD control V NVDA settings change dot voice colon ဒီ voice မှာ NHM TTS ဆိုတာဖြစ်ရမယ် NHM TTS voice okay အဲ့နှိပ်ပြီးတော့ကျွန်တော်တို့အဲ့ဒါယူပြီးတော့ကျွန်တော်တို့က enter မခောက်သေးဘူး sim cat apply can okay speech prop use spelling functionality if supported checkbox focused not check ဒီမှာ use spelling use functionality spelling use spelling functionality ဆိုတာဟာလေးကျွန်တော်အမှန်ချစ်လာဖြုတ်ပေးရမယ်ကျွန်တော်စီမှာတော့ဖြုတ်ပြီးသားဖြစ်နေပြီခါတိုင်းကျွန်တော် volume နဲ့တိုးလောက်မယ် voice rate voice NH rate pitch volume 1 volume 6 volume 50 okay အဲ့ပြီးကျွန်တော် okay လုပ်လိုက်တော့မယ် okay but backup and sync အဲ့ဆိုကျွန်တော် notepad ထဲမှာစာနဲ့လည်းရိုက်ကြည့်မယ်ရိုက်လို့ရပြီလားဖတ်သွားပြီလားပေါ့ run dial e untitled dash notepad အဲ့တော့ကျွန်တော်စာဆက်လိုက်မယ်စာတစ်ချောင်းလောက်ပေါ့ ရေးချဝေးစံလက်တချတေးတေးတေးဝေးစံနှလုံးငါတဝီထိုးကတဝီငါအတဝေးစံကရရေးပနောက်ချစတဝီထိုးအားလုံးနေကောင်းကြပါစေ okay အဲ့ဆိုတော့ကျွန်တော်တို့ installation ဆက်တဲ့အကူဒီနားမှာပဲ
အဆုံးသတ်လိုက်တော့မယ်